ကျွန်မတို့ရှင်ကုန်မီဒီယာကနေတဲ့ဆက်ပေးမဲ့သတင်းကတော့အေဂျင်စီရဲ့လုံသမားဆေးလို့စီးရင်အီးမေးလ်ဖြင့်သာလက်ခံဆောင်ပေးမယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။ပြပလောက်ကိုင်းကျောဆောင်လန်စင်အေဂျင်စီရဲ့လုံသမားဆေးလို့စီးရင်ကိုစာလန်ကြောင့်ကပေးပို့ရလက်ခံဆောင်ပေးတော်မှာမဟုတ်ပဲအီးမေးလ်ဖြင့်သာလက်ခံဆောင်ပေးတော်မယ်လို့လုံသမားဝန်ကြီးဌာနကကြေညာကြောင်းသိရပါတယ်။အေဂျင်စီရဲ့
ဒီနေ့ကနေ့စနေဝါရီတရနေ့မှာစတင်ဆောင်ရမယ်လို့သိရပါဗျ။လာစဉ်အလိုက်ပြည်ပသူစစ်လုပ်တဲ့လူသမားဦးရေးစီးရင်ပေးပို့ဖို့ပြောကြွက်တဲ့အေဂျင်စီများအားလိုင်စင်ပေးတဲ့အရေးယူမယ်လို့လူသမားညွှန်ကြားရေးဦးစီးဌာနကကြေညာထားတာဖြစ်ကြောင်းသိရပါဗျ။